ဆိုမင်္ဂလာပါခင်ဗျာကျွန်တော်အခုဒီမှာရှိနေတဲ့အချိန်မှာပဲ editing လုပ်နေတဲ့ဟာတွေရှိတယ်ခုအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့တွေကိုယ့်ရဲ့အနီးအနားမှာတံပိုးအရှိဆုံးအရာတွေကိုရှိပေမဲ့လည်းမသိတာအာကျေးဇူးပြုရေးဂျာလေးကိုဟိုရှိရှုအစီအစဉ်နဲ့ပေါ့နော်ဒါလူတိုင်းနဲ့ပတ်သက်မဲ့လို့လည်းထင်ပါတယ်ခင်ဗျာအမေရိကရှိအထက်တန်းကျောင်းပထမနှစ်ဝတရားအထုံးမှုဘဝဆွမ်းရည်ပါအတွက်ပါတကယ်ပဲတယောက်တယောက်ပေါင်းသင်းဆက်ဆံမှုမျှဝေခံစားနိုင်မှုလေးစားမှုကြောက်ရွံ့မှုတွေကင်းဝေးစေတယ်တယောက်အသက်ရှူတဲ့အခါမှာမိမိကိုယ်ကိုပိုပြီးစိတ်တည်ငြိမ်လာတယ်ပြောဆိုဆက်ဆံတဲ့အခါမှာပုံပွင့်လင်းလင်းပြောဆိုတတ်လာတယ်မေတ္တာတရားတွေဒေါသတွေကိုထိန်းနားလည်လာတယ်ထိန်းချုပ်တတ်လာတယ်ပိုပြီးတော့နားထောင်တတ်လာတယ်ကိုယ်တော့အရာရာဒီဟာကျမရဲ့ဘဝပါပဲကျိုးသားပြောရင်ပေါင်50လောက်ဝင်တော့ဝင်ဖို့ကြာသွားတယ်တန်းကိုယုံကြည်ရဲ့ကျမဘဝကိုကယ်တင်ခဲ့တာပဲကျမဘဝကိုပိုကောင်းလာစေတယ်ဒီလို mindfulness class ကကျောင်းတိုင်းမှာယူအဖြစ်ကျွန်တော်အတိုင်းဝိုင်းမှာရှိတင်ပါတယ်တကယ်ကိုပြုလုပ်တင်တဲ့အရာဖြစ်ပါတယ်တန်ဖိုးအရန်ရှိပါတယ်ယူသားပြောရင် US ကျောင်းတိုင်းရဲ့အထက်တန်းကျောင်းတိုင်းမှာရှိတင်ပါတယ်ဒီလိုကျောင်းမျိုးက high school တွေမှာနေရာနှက်မှာအဲ့လိုရှိမယ်ဆိုရင်ကဲကောင်းမွန်တဲ့ပြောင်းလဲတဲ့ကမ္ဘာကြီးဖြစ်လာမယ်ပိုပြီးတယောက်နားလည်လာမယ်လေးစားတတ်လာမယ်လောကကြီးထဲမှာကျောင်းတဲ့ကျောင်းတွေထဲမှာပိုပြီးတော့ listener နားထောင်လက်လာမယ်ဆိုတော့ mindfulness ရှိရင်ကျွန်တော်ပိုပြီးတော့လက်ခံတတ်လာမယ်တန်ရှင်ကလူတွေကြောက်ဖြစ်တာပါတောကတွေရောက်လာတာပါဒါကိုထိန်းချုပ်တတ်ဖို့လိုတယ်ခံစားမှုတွေစိတ်ခံစားမှုတွေနိုင်ငံရေးသမားကောင်းတယောက်ဖြစ်ဖို့အတွက်လောကကြီးကိုပြောင်းလဲဖို့လုပ်ကြတယ်ဒါပေမဲ့ဒီမိုကလပ်ကိုတက်လို့ဆိုရင်လောကကြီးပြောင်းလဲနိုင်ပါတယ်ခက်ခဲတဲ့ကြွားနိုင်တဲ့အောင်မြင်မှုတွေရပါတယ်ရည်ချင်းတွေရှိလာတယ်ကျွန်တော်ဘယ်သူလဲဆိုတာဆိုချစ်ချင်းမေတ္တာတွေရှိလာတယ်ဇနီးအနှံ့ကိုဒီမေတ္တာတွေဖြန့်ဝေပေးနိုင်တယ်2014ဆိုတော့ကျောင်းကနေပြီးတော့ထုတ်ဝေ